အခုဒီချိန်ထုတ်ပြန်တဲ့မဲဆင်းရဲမှာဖျားပုံခရိုင်အတွင်းထပ်တိုးမဲဆင်းရဲ960ရှိတယ်လို့ခရိုင်ယူကောက်ပွဲကော်မရှင်ကပြောလိုက်ပါတယ်။ဒီသတင်းကိုတော့ဥအောင်တူကပေးပို့ထားပါတယ်ခင်ဗျာ။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအခုဒီချိန်ထုတ်ပြန်လိုက်တဲ့နောက်ဆုံးမဲဆင်းရဲမှာဖျားပုံခရိုင်အတွင်းထပ်တိုးမဲပေးခွင့်ရှိသူလူဦးရေ960ရှိတယ်လို့ခရိုင်ယူကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်။ဖျားပုံခရိုင်အတွင်းမှာမြို့နယ်၄မြို့နယ်ရှိပြီးမဲပေးခွင့်ရှိသူလူဦးရေကတော့9သိန်းကျော်ရှိပေမဲ့အခုချိန်ထိနောက်ဆက်သွဲအနေနဲ့ထပ်တက်လာတဲ့မဲဆင်းရဲတွေရှိနေပါတယ်။ဒါကြောင့်မဲဆန္ဒရှင်တွေအနေနဲ့မဲပေးခွင့်မဆုံးရှုံးမှုအတွက်ခရိုင်ကော်မရှင်ရဲ့လုပ်ပိုင်ခွင့်တွေအရအဲ့ဒီလူဦးရေကိုထပ်တိုးမဲဆင်းရဲအနေနဲ့ထုတ်ပြန်ပေးခဲ့တယ်လို့ဆိုပါတယ်။အခုပဲနောက်ဆက်တွဲနဲ့ထပ်တယ်လာတဲ့ဆင်းတွေရှိတယ်။ဟိုဖျောင်းခရိုင်မှာဆိုရင်ဒါခရိုင်ကော်မရှင်ရဲ့ right နဲ့ဒါပြီးခဲ့တဲ့ဟိုမလာတေးရနေ့မှာနောက်ဆုံးထားပြီးဖွင့်ပြခဲ့တာပဲ960ရှိတယ်ပေါ့။အခုလည်းပဲခုနကျွမ်းကျန်နေတဲ့ဟိုမဲဆန္ဒရှင်တွေကိုသူတို့ကဆန္ဒမဲပြပိုင်ခွင့်အခွင့်အရေးအမှန်တကယ်ရှိတယ်ဆိုလို့ရှိရင်မူလမဲဆင်းမှာပါခဲ့တဲ့ပုံစံတွေဆိုရင်လည်းပြန်လည်းဖြည့်ဆည်းပြီးလုပ်ပေးရမှာဖြစ်တယ်ဒါပေမဲ့ဖျားပုံခရိုင်အတွင်းမှာရေတခေါက်ထုတ်ပြန်ခဲ့တဲ့မဲဆင်းမှာမပါလို့ပြန်လည်ပြင်ဆင်မှုတွေပြုလုပ်ခဲ့ပေမဲ့ဒီဒီချိန်ထုတ်ပြန်တဲ့မဲဆင်းမှာမပါတာတွေလည်းရှိတယ်လို့ဖျားပုံခရိုင်မျိုးနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဝန်ပြိုင်မဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းကဆိုပါတယ်မဲပေးပိုင်ခွင့်အနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မဆုံးရှုံးသေးဘူးဥပမာကျွန်တော်တို့မူလပထမထုတ်ထားတဲ့အခုဆိုကျွန်တော်တို့အချိန်ချင်းထုတ်ခဲ့တယ်ရှေ့ပိုင်းနေတော့မဲဆန္ဒပေးပိုင်ခွင့်ရှိတဲ့လူစင်းတွေထဲမှာပါတယ်ဒါပေမဲ့အခုနောက်ဆုံးထုတ်လိုက်တဲ့အချိန်မှာအချို့မဲဆန္ဒရှင်တွေအမည်ပါမလားဘူးဒါဖြင့်ကျွန်တော်တို့မဲယုံပူစရတွေတော့မပါတော့ဘူးတွေ့ရတယ်အဲ့တော့ဒါတွေကတော့ကျွန်တော်တို့အချိန်ပြင်ပြထားပါတယ်အဲ့တော့ဒါတွေကတော့ကျွန်တော်တို့သက်ဆိုင်ရာခရိုင်ကော်မရှင်ကတော့ဒါတွေကိုဆောင်ရွက်ပေးပါမယ်လို့တော့ပြောပါတယ်ဒါပေမဲ့ကျွန်တော်တို့ဘလောက်တိုင်းတာထိအောင်မြင်ထိရောက်လိမ့်မယ်ဆိုတာတော့မခံမနိုင်သေးပါဘူးကျွန်တော်တို့ဘက်ကတော့ပြောသင့်ပြောလိုက်တာတွေအားလုံးပြောပြထားပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဖျားပုံခရိုင်ရွေးကောက်ပွဲကော်မရှင်ကတော့ရွေးကောက်ပွဲမကျင်းပခင်9ရက်အလိုမှာအမှန်တကယ်မဲပေးခွင့်ရှိတယ်ဆိုရင်နောက်ဆက်သွဲမဲဆင်းရဲအနေနဲ့ထုတ်ပြန်ပေးမယ်လို့ပြောပါတယ်သက်ဆိုင်ရာနိုင်ငံရေးပါတီတွေကလည်းသူ့ရဲ့စိုးရိမ်နယ်မြေတွေမှာသူတို့ဆင်းနေတယ်သူ့လူတွေကြံနေတယ်လို့သိလာတာရှိမယ်မဲဆန္ဒရှင်ကလည်းဒီချိန်ကျမှမဲပေးတဲ့အစီအစဉ်တွေအောင်ကြွကြက်ဖြစ်လာတာသူတို့လည်းစိတ်ပါလာပြီးကျွန်တော်တို့ကျမတို့လည်းပြန်ပေးကြမှာလေဆိုတဲ့အားတွေလည်းဖြစ်လာတယ်အဲ့တော့အဲ့ဒါတွေအတွက်ဒီစီရနေပြီးပေးထားတဲ့အခွင့်အာဏာရဲ့ခရင်ကော်မရှင်ရဲ့ right နဲ့ပေါ့နော်လုပ်ပိုင်ခွင့်ရရုပ်ောက်ဘက်မတိုင်ခင်9ရက်မှာနောက်ဆက်တွဲအနေနဲ့သူကမဲပေးခွင့်အခွင့်အရေးမှန်ကန်ပါလေကျန်ရနေတယ်ဖြစ်တယ်လို့စီစစ်တွေ့ရှိရတယ်ဆိုရင်ထည့်ပေးခွင့်ရှိတယ်ဆိုတော့ဥပဒေရပေါ့နော်ခရင်ကော်မရှင်ရနေပြီးတော့ဒါနောက်ဆက်တွဲအနေနဲ့ဟိုဖြည့်ဆည်းပေးထားတာပဲဖြစ်တယ်မဲဆင်းထုတ်ပြန်ချိန်မှာလည်းမဲဆင်းလာမကြည့်တယ်လို့မဲဆင်းမှာမပါတာတွေကိုလည်းပြန်လဲဖြစ်ဆက်တာတွေမလုပ်ရင်တော့ရွေးကောက်ပွဲကိုမဲပေးခွင့်ရှိမှာမဟုတ်ပါဘူးဒါပေမဲ့အစုလိုက်အဖွဲ့လိုက်ကြံခဲ့တဲ့သူတွေအနေနဲ့ကတော့ရက်ွက်ဒါမှမဟုတ်မဲယုံမှုကထောက်ခံရင်မဲပေးခွင့်ရရှိပါပါကျွန်တော်အောင်သူပါခင်ဗျာ